ဒီသချင်းမှာဒီနှစ်ကြိုးတည်းကိုပဲပေါ့နော်ရန်ဝီမစတရင်းရဲ့ကဘာကြိုခဲ့တဲ့ဒီသချင်းတွေလည်းအများကြီးတယ်မှာဒီသချင်းကမြန်မာနိုင်ငံမှာကိုမျိုးကြီးလဲဆိုထားတာပေါ့နော်အာဘန်ဂျက်သချင်းကိုကိုမျိုးကြီးလဲဆိုထားတယ်ဆိုတော့အဲ့မှာဒီအရန်နားထောင်လို့အရန်ကောင်းတဲ့ scale လေးတစ်ခုပေါ့နှစ်ကြိုးတည်းမှာလည်းဒီတော်တော်လေးကြုံထုတ်စရာကောင်းအောင်သူတီးထားတာကိုတွေ့ရတယ်အဲ့မှာဒီလက်ချောင်းတွေကအမြင်တီးတဲ့ခါမှာရှုပ်ရှက်ခက်နေစီစဉ်တဲ့အတွက်ဒီပေါ့ဒီမှာကိုယူဆထားတဲ့အတိုင်းလေးကိုနည်းနည်းလေးရှင်းပြပေးမယ်။ဒီလက်ချောင်းတွေကိုရှုပ်ရှက်ခက်ကျင်တော့ဒီအစိုးရကြီးကကိုယ့်ဘက်ကိုပြင်ဆင်ရတာပေါ့။ဘယ်လိုတီးလို့ရှိရင်ကောင်းမလဲပေါ့နော်ဒီစကေးကို။အခုပြင်ဆင်ထားခဲ့တဲ့အတိုင်းလေးဒါလေးကိုတစ်ခေါက်ရှင်းပြပေးမယ်။အကျိုးမှာသူကစနစ်ကိုသုံးမယ်၊စပုံးကိုတီးမယ်၊စငါးကိုတီးမယ်၊စခွန်၁၈ပြန်ပြောပြမယ်။စနစ်၊စပုံးစငါစခွန်ဆက်ရှိအလားလေးကိုတီးမယ်အဲ့အလားတီးတဲ့ခါမှာဒီအပေါ်မှာကြတော့စငါ၁၄စငါဥပမာတချိုးမှာ၁၂ဒီနှစ်ချိုးမှာစငါ၁၄စငါပြီးတော့တချိုးမှာ၁၃အပေါ်မှာစငါ၁၄စငါပြီးတော့တချိုးမှာ၁၅နှစ်ချိုးမှာလည်းဒီတိုင်းပဲစငါ၁၄စငါအဲ့ကတချိုးမှာစခွန်စငါ၁၄စငါဆက်ရှိ55 45သူအထာလေးကိုတီးတဲ့ခါမှာသူကနှစ်ဘာခွဲပေါ့နှစ်ဘာခွဲဖြစ်သွားတယ်ဟောအထာကိုတီးတဲ့ခါမှာဒီလက်ချောင်းတွေကိုသတိထားပြီးတော့တီးကြည့်ပေါ့နော်ဒီပုံစံလေးကိုနောက်ကဆက်နှစ်ကိုသွားတယ်အဲ့ကမှာသူကစနစ်ကနေစတီးတယ်ဒီမှာအပေါ်နှစ်ကျူးမှာတော့စနစ်73 72 73အဲ့ဒါလေးကိုဆက်ကြောက်ရှောက်ဒီလိုလေးအပေါ်ကဒါလေးအမြဲတမ်းတီးသွားတယ်ဥပမာတစ်ကျူးမှာ72ပြီးတော့နှစ်ကျူးမှာ73 72 73နောက်ခုတစ်ကျူးမှာ73နှစ်ကျူးမှာ73 72 73မြတ်နေမှာနောက်ကတစ်ကျူးမှာ55နှစ်ကျူးမှာ73 72 73စခွန်ဒီတကျူးမှာစခွန်ဒီနှစ်ကျူးမှာ73 72 73အဲ့တော့ဒါလေးပေါ့72 73 55စခွန်ဒါလေးပြီးရင်10ကွက်ကိုလည်းညှို့ရှင်းမယ်10ဒီအပေါ်မှာတော့စစောလိုပဲ71 10 71တစ်ဆယ်စမယ်ပြီးစနစ်ကိုသွားမယ်တကျူးစနစ်ပြီးတော့အပေါ်က71 10 71ပြီးရင်73ကိုသွားမယ်73အပေါ်မှာနှစ်ကျူးမှာ71 10 71ပြီးတော့73ပြီးတော့55ကိုသွားမယ်တကျူးမှာ55ပြီးတော့ထိပြမယ်အဲ့ဒါလေးပြီးသွားတာနဲ့ဒီကိုကွက်ကိုရှင်းမယ်ကိုပြီးတော့နှစ်ကျူးမှာ10ကို10အဲ့တော့ကိုတကျူးမှာကိုပြီးတော့10ကို10ကနှစ်ကျူးမှာပြီးရင်10ပြီးရင်10ကို10ကနှစ်ကျူးမှာပြီးတော့72မှာဆုံးနိုင်မယ်ကြံတီးပြမယ်အားလေးကိုနောက်တစ်ခေါက်အစားဆုံးနှစ်ခေါက်ပေါ့နော်